ဲ့နိုင်ငံရေးစီးပွားရေးပညာရေးကျန်းမာရေးစတဲ့ကဏ္ဍတွေကအချက်လက်တွေကိုသက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့စစ်တမ်းကောက်ယူသူတေသနာပြုပြီးနှစ်စဉ်နှစ်တိုင်းစီရင်စရာတွေကိုထုတ်ပြန်ပြောဆိုကြပါတယ်ပြီးခဲ့တဲ့လပိုင်းကပဲကုန်ဆုံးခဲ့တဲ့2023ခုနှစ်အတွင်းမှာကမ္ဘာနိုင်ငံတွေအကြားချမ်းသာကြွယ်ဝမှုနဲ့ပတ်သက်တဲ့အညွှန်းကိန်းတွေကိုလည်းသုတေသနအဖွဲ့တွေကထုတ်ပြန်လိုက်ပြီးဖြစ်ပါတယ်။ဒီအညွှန်းကိန်းပြစရာကို Legatum Institute အဖွဲ့ကြီးကထုတ်ပြန်ခဲ့တာပါ။ဒီအဖွဲ့ကြီးကကမ္ဘာနိုင်ငံတွေနဲ့အတူအဲ့ဒီနိုင်ငံတွေမှာမှီတင်းနေထိုင်ကြတဲ့လူမှုအတိုင်းဝိုင်းတွေရဲ့ပြည်စုံကြွယ်ဝမှုအတွေ့ဆောင်ရွက်နေတဲ့စီးပွားရေးပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာအဖွဲ့အစည်းကြီးတစ်ခုဖြစ်ပါတယ်။ကြွယ်ဝမှုဆိုတဲ့နေရာမှာငွေကြီးချမ်းသာကြွယ်ဝမှုတစ်ခုတည်းကိုတိုင်းတာပြီးစစ်တမ်းကောက်ယူအညွှန်းကိန်းတွေထုတ်ပြန်တာမဟုတ်ဘဲနိုင်ငံသားတွေရဲ့ဘဝရည်တည်မှုဆိုင်ရာအခြေခံကြတဲ့အချက်အလက်တွေပေါ်မှာပါစစ်တမ်းယူသုံးသပ်ဆုံးဖြတ်ကြတာဖြစ်ပါတယ်။2023ခုနှစ်အတွင်းမှာလည်းဒီအဖွဲ့အစည်းကြီးကတနိုင်ငံချင်းတမိသားစုချင်းတဦးတယောက်ချင်းစီကနေအကဲဖြတ်သူတေသနာပြုမှတ်တမ်းအတွေ့အကြောင်းအရာ12ခုပေါ်အခြေပြုရယူခဲ့တာပါ။အဲ့ဒီအကြောင်းအရာ12ခုကတော့ဘေးကင်းလုံခြုံမှုကိုယ်ပိုင်လွတ်လပ်ခွင့်အုပ်ချုပ်မှုလူမှုရေးဆိုင်ရာအချက်အလက်ရင်းနှီးမြှုပ်နှံမှုဆိုင်ရာပတ်ဝန်းကျင်လုပ်ငန်းဆောင်တာအခြေအနေအခြေခံအဆောက်အအုံနဲ့ဈေးကွက်လက်ခံရရှိမှုစီးပွားရေးဆိုင်ရာအရေးအသွေးနေထိုင်မှုအခြေအနေကျန်းမာရေးပညာရေးနဲ့သဘာဝပတ်ဝန်းကျင်တို့ဖြစ်ကြပါတယ်ဒီချက်လက်တွေနဲ့နိုင်ငံပေါင်း169နိုင်ငံကိုစစ်တမ်းကောက်ယူပြီးသုတေသနပြုအညွှန်းကိန်းတွေထုတ်ပြန်ခဲ့တာမှာတော့2023ခုနှစ်ထဲမှာတကမ္ဘာလုံးအတိုင်းအတာနဲ့ကြွယ်ဝမှုအမြင့်ဆုံးနိုင်ငံကတော့ဥရောပမြောက်ပိုင်းကစကန်ဒီနေးဗီးယားနိုင်ငံတစ်ခုဖြစ်တဲ့ဒိန်းမတ်နိုင်ငံဖြစ်ပါတယ်ဒါအပြင်ဆွီဒင်၊နော်ဝေး၊ဖင်လန်နဲ့ဆွစ်ဇာလန်နိုင်ငံတွေကလည်းချမ်းသာကြွယ်ဝမှုအမြင့်ဆုံးနိုင်ငံတွေစီးရင်မှာထိတ်တန့်ကရှိနေပါတယ်။ဒလာဒတ်အလကျမန်ဝါဒန်ဟာရီဟာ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 အလဟာဟာတောင်ဆူဒန်နိုင်ငံကတော့အဆင့်အနှိမ့်ဆုံးနိုင်ငံအဖြစ်ရှိနေတာပါ။တောင်ဆူဒန်နိုင်ငံလိုပဲယေမင်Central Africa, Afghanistan နဲ့ Somalia နိုင်ငံတွေကလည်းကြွယ်ဝမှုအနေဆုံးနိုင်ငံတွေအဖြစ်ရှိနေကြပါတယ ASEAN နိုင်ငံတွေအပါအဝင်ဖြစ်တဲ့အရှေ့အာရှနဲ့ Pacific ဒေသဆိုင်ရာနိုင်ငံတွေမှာတော့ New Zealand နိုင်ငံကကြွယ်ဝမှုအရှိဆုံးနိုင်ငံအဖြစ်နဲ့ကမ္ဘာအဆင့်30မှာရှိနေပါတယ်။အဲဒီနောက်မှာတော့ Australia, Japan, Singapore နဲ့ Taiwan တို့ရှိနေပါတယ်။ဒီဒေသတွေမှာကြွယ်ဝမှုအနေဆုံးနိုင်ငံကတော့ကမ္ဘာအဆင့်143မှာရှိနေတဲ့မြန်မာနိုင်ငံဖြစ်နေပါတယ်။ဒါအပြင်2023ခုနှစ်အတွင်းမြန်မာနိုင်ငံဟာကမ္ဘာမှာအဆိုးဝါးဆုံးနိုင်ငံတစ်ခုဖြစ်သွားတယ်လို့လည်း Legatum အဖွဲ့ကြီးရဲ့2023ကြွယ်ဝမှုအညွှန်းကိန်းထုတ်ပြန်တဲ့စာရင်းမှာဖော်ပြထားတာပါရှင်။